ပြီးခဲ့တဲ့မေလ29ရက်နေ့ကဆမ်မစ်ပဘ်ယူဟိုတယ်ကလက်ထောက်စပိုးမှုမဟုတ်ဆရာနဲ့အကန့်ဆေးတဲ့သူတွေကိုကျမ်းမာရေးစစ်ဆေးတဲ့ကိစ္စနဲ့ပတ်သက်ပြီးကြိုတင်ကြောင်းကြားခြင်းမရှိဘဲအလုတ်ကထုတ်ပယ်လိုက်တာပါအခုလိုအလုတ်ကထုတ်ပယ်ခံရတဲ့အတွက်ဟိုတယ်ဝန်ထမ်းတွေကနစ်နာကြေးရလိုတယ်လို့ဇူလိုင်လ28ရက်နေ့ကမြန်မာဂျာနယ်လစ်ရုံးခန်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာဖြစ်ပါတယ်အခုလိုထုတ်ကန်တဲ့ကြောင့်ပါဒီဗီလာလက်ဆက်ပွေးနေရဆက်ပြီးထုတ်ကန်ရပါတယ်ထုတ်ကန်ရဲ့အကြောင်းရင်းကတော့ကျွန်တော်တို့ဟိုစီးစစ်တဲ့ဆီမှာကျွန်တော်ဝင်ထည့်ရမယ်နေရာမှာဝင်မထည့်ဘဲနဲ့ကျွန်တော်ကဒီမဆက်ဆိုတဲ့မုံကြီးကိုကျွန်တော်ထည့်မိပါတယ်အဲဒီထည့်မိတဲ့အကြောင်းရင်းကလည်းကျွန်တော်အလုပ်များတဲ့အချိန်မှာဝင်မတွားနိုင်တဲ့အချိန်မှာအဲထည့်ပြီးတော့ကျွန်တော်စီးစစ်ဖို့ပြလိုက်ပါအဲအဲ့ပတ်တဲ့ပြီးကျွန်တော်လူထုတ်ခဲ့ထုတ်ခွက်ကြီးဖြစ်ပါအဲ့အလုတ်ကထုတ်ပဲခံရတဲ့ဟိုတယ်ဝန်ထမ်းတွေဟာလုတ်တက်20ကျော်ရှိတဲ့သူတွေနဲ့အသက်အရွယ်ကြီးတဲ့သူတွေပါနေတာကြောင့်အလုတ်ထုတ်နစ်နာကြီးရလိုမှုအတွက်ဒဂုံမြို့နယ်အလုတ်ယုံနယ်အလုတ်သမားဥပဒေစစ်ဆေးဦးစီးဌာနမှာတွားရောက်တင်ပြထားပေမဲ့ထူးခြားမှုမရှိသေးတာဖြစ်ပါတယ်ဝင်းတူထဲတာ10ရောက်20ကျော်ရှိပါတယ်အဲ့ဒီက16ရောက်ကအလုတ်ထုတ်ကံပြီးတော့ကျန်တဲ့8ရောက်ကဆက်ဒီလိုလုပ်ရှိတာဒါလည်းအလုတ်ချင်းတူတူပဲပါပြီးလို့8ရောက်ကိုပြန်ခန့်ရတယ်ကျန်တဲ့16ရောက်ကိုတော့ထုတ်တာလည်းထုတ်ပေါ်သားပစ္စည်းတို့ထုတ်တယ်ဆိုထားပါတော့ဒါပေမဲ့6လစာတော့အနည်းဆုံးတော့နေနာချင်းပြည့်စင်ပါကျွန်တော်တို့လည်းအသက်ကြီးနေပြန်လုဆရာနေရတယ်မရှိပါဘူးလုံနိုင်တယ်အားလည်းမရှိတော့ဘူးအလုတ်ထုတ်ပဲခံရတဲ့ဟိုတယ်ဝန်ထမ်းအနေနဲ့ပတ်သက်ပြီးဆမ်မစ်ပဘ်ယူဟိုတယ်စီတွားရောက်တွေ့ဆုံမေးမြန်းခဲ့ပေမဲ့တာဝန်ရှိသူတွေမရှိတာကြောင့်ဖြေကြားပေးဖို့မရှိသေးကြောင်းပြောဆိုထားပါတယ်ခင်ဗျာ